အားလုံးပဲမင်္ဂလာပါဆရာကဆရာတန်းဝင်အောင်ဖြစ်ပါတယ်ဒီနေ့ဆရာသင်ပြပေးမယ့်အကြောင်းအရာက Branches of Chemistry ဓာတုဗေဒရဲ့ဘာသာရပ်ခွဲတွေကိုဆရာသင်ပြပေးပါမယ်အဲ့တော့ဓာတုဗေဒမှာဘာသာရပ်ခွဲတွေကအများကြီးရှိပါတယ်เนาะအဲ့အဲ့ထဲမှာမှဆရာတို့အဓိက5 main branches ရှိပါတယ်အဓိကအခွဲဘာသာရပ်ခွဲ5ခုရှိပါတယ်အဲ့ဒါဘာတွေလဲဆိုရင်ဆရာတို့ Biochemistry Inorganic Chemistry Organic Chemistry Physical Chemistry Analytical Chemistry တို့ပဲဖြစ်ပါတယ်အဲ့မှာဒါကတော့ဆရာပြောလို့အဆင်ပြေအောင်စီရတာဖတ်ဆောက်တဲ့အစီအစဉ်တိုင်းမဟုတ်ဘူးเนาะဆရာမှတ်လို့လွယ်အောင်ပေါ့เนาะဥမာဒီလိုလေးမှတ်ထားတယ်ဆရာတော့ bio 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 pa ပေါ့เนาะ bio pa ဆိုပြီးမှတ်ထားလိုက်တယ်โอเคအဲ့ဆိုဆရာဆက်လေ့လာကြည့်မယ်ဟော biochemistry ဆိုတာဘာလဲဆိုရင်ဆရာတို့က matter and process of living organism living organism ဆိုတာဆရာတို့ကသက်ရှိတွေရဲ့ process ဖြစ်စဉ်နဲ့ matter ဆိုတာကတော့ဆရာတို့ပစ္စည်းတွေအဲ့တော့သက်ရှိပစ္စည်းတွေနဲ့သက်ရှိတွေရဲ့ဖြစ်စဉ်တွေကိုလေ့လာတဲ့ဓာတုဗေဒပါเนาะအဲ့တော့ဥမာအဖြစ်ပြောရင်ဆရာတို့ metabolism ဆိုတာကဇီဝကာမဖြစ်စဉ်တွေဆရာတို့အသက်ရှူတယ်ထမင်းစားတယ်အိပ်တယ်ဒီဖြစ်စဉ်တွေနဲ့နောက်တစ်ခုက fermentation ကစော်ဖောက်တယ်เนาะကစော်ဖောက်တယ်အရက်ချက်တယ်ဝိုင်ချက်တယ်ဒီအရာတွေလေ့လာတယ်နောက်တစ်ခုကဆရာတို့ iron ကကြတော့ inorganic chemistry အမှန်တော့လေဆရာ organic chemistry ကိုအရင်ပြောရင်ပိုအဆင်ပြေတယ်เนาะအဲ့တော့ inorganic ကိုအရင်ရှင်းလိုက်ပါမယ် in general တဲ့သူပြေးထားတာတော့เนาะ matter that does not contain carbon ဒီထဲမှာရေးထားတာ carbon ပဲဖတ်စာအုပ်ထဲမှာဆရာတို့ hydrocarbon လို့ပြောတာ hydrocarbon တွေမပါတော့เนาะမှတ်တာဆိုတာဓာတ်တွေပစ္စည်းတွေပေါ့เนาะဓာတ်တွေပစ္စည်းတွေအကြောင်းဆရာတို့လေ့လာတယ်အရာဝတ္ထုတွေအကြောင်းလေ့လာတယ်အဲ့တော့ hydrocarbon တွေမပါတဲ့အရာတွေကဘာတွေလဲဆိုဆရာတို့ mineral သတ္တု twin thread တွေနောက်တစ်ခုကကျတော့ metal သတ္တုတွေနဲ့ enamel သတ္တုမဟုတ်သောပစ္စည်းတွေနောက်တစ်ခုက semiconductor တပိုင်းလျက်ကူးပစ္စည်းတွေအကြောင်းကိုဆရာတို့လေ့လာတာပါနောက်တစ်ခုကကြတော့ဆရာတို့ organic chemistry organic ကကြတော့ဆရာတို့သူက most carbon combined carbon containing chemical အမှန်တော့ဖတ်စာအုပ်ထဲမှာဆို hydrocarbon လို့ပြောတယ် hydrocarbon များ containing ပါဝင်သော chemical ဓာတုပစ္စည်းတွေအကြောင်းလေ့လာတာ hydrocarbon စက်တန်းတွေအကြောင်းလေ့လာတာအဲ့တော့သူရဲ့ example ကဘာတွေလဲဆိုဆရာတို့ pharmaceutical ဆေးဝါးတွေနောက်တစ်ခုကကျတော့ plastic plastic ဆိုတာဆရာတို့ polymer တွေကိုပြောတာเนาะအဲ့တော့ organic ပတ်ခမ်းမှာဆရာတို့ polymer အကြောင်းပါတယ်အဲ့ plastic တွေအကြောင်းကိုဆရာတို့ plastic ထုတ်ဖော်ပုံတွေလောက်ခိုင်းမှုတွေအကြောင်းဆရာတို့လေ့လာတာကို organic chemistry လို့ခေါ်ပါတယ်နောက်တစ်ခုကဆရာတို့ p ကကျတော့ physical chemistry physical chemistry ဆိုတာက physics နဲ့ chemistry ကိုဆရာတို့ပေါင်းထားတာပေါ့အဲ့တော့ဆရာတို့ physics ဒီတစ်လုံးနဲ့ပြောလိုက်ရင် physics ဒီဘာကိုလေ့လာလဲဆိုတော့ matter and energy ကိုလေ့လာတာအဲ့တော့ matter ဆိုတာဆရာတို့ဒီ drug with to အရာဝတ္ထုပစ္စည်းတွေကိုပြောတာ energy ဆိုတာစွမ်းအင်အရာဝတ္ထုပစ္စည်းတွေနဲ့စွမ်းအင်တွေကိုလေ့လာတာကိုဒါ physics လို့ခေါ်တယ်အဲလိုဆရာတို့စွမ်းအင်တွေနဲ့ဒီ energy တွေအကြောင်းလေ့လာတဲ့အခါမှာပြောင်းလဲသွားတာလေးရှိတယ်အဲပြောင်းလဲတဲ့အကြောင်းကကြတော့ဆရာတို့ပြောင်းလဲခြင်းဖြစ်စဉ်တွေကကြတော့ chemistry နဲ့ဆက်စပ်တယ်အဲတော့အဲ့နှစ်ခုပေါင်းလိုက်ပြီးတော့ဆရာတို့ physical chemistry ဆိုပြီးပေါ်လာတာပေါ့နော်အဲအဲ့မှာသူ့ရဲ့ example အနေနဲ့ကကြတော့ဆရာတို့ reaction rate နော်ဓာတ်ရုပ်ဓာတ်ပြုတဲ့နှုန်းနေနောက်တစ်ခါreaction mechanism mechanism ဆိုတာအနုစိတ်ဖြစ်စဉ်တွေအဲ့တော့ဓာတ်ပြုတ်ခြင်းအနုစိတ်ဖြစ်စဉ်တွေကိုဆရာတို့လေ့လာတယ်။နောက်တစ်ခုက A ကကြတော့ analytical chemistry analytical ဆိုတာဓာတ်ခွဲဓာတုဗေဒနော်အဲ့တော့ဓာတ်ခွဲတယ်ဆိုတဲ့အတိုင်းပဲ तू ကဒီတစ်ခုမှာပါဝင်တယ်ဆရာတို့ပစ္စည်းတစ်ခုမှာပါဝင်တယ်ဆိုပါဝင်တဲ့ component တွေ component ဆိုတာပါဝင်ဘက်တွေနဲ့ composition ဘယ်လောက်ရာခိုင်နှုန်းဘယ်လောက်အချိုးအစားပါတာလဲဆိုတာကိုဖော်ပြတဲ့ရှာဖွေတဲ့ဒီဓာတုဗေဒပေါ့နော်အဲ तू ကဆိုရင်ဆရာတို့ကဘယ်မှာတွေအသုံးချလဲဆိုတော့ food nutrition အစာအာဟာရအစာတွေမှာအာဟာရဘယ်လောက်ပါဝင်လဲဆိုတော့မှာဆရာတို့သိနိုင်တယ်နောက်တစ်ခါ quality control ဒီအစာရဲ့အရည်သွေးနောက်တစ်ခါကျတော့ quality assurance အရည်သွေးအာမခံခြင်းเนาะအရည်သွေးပြည့်မီလားမပြည့်မီလားဆိုတော့ဆရာတို့ဓာတ်ခွဲကြည့်လိုက်မှသူ့ရဲ့ဒီအစာတောက်ပဲဖြစ်ဖြစ်ဆောက်ဆေးဝါးပဲဖြစ်ဖြစ်သူဒီဒါအရည်သွေးပြည့်မီလားဆိုဆရာတို့သိနိုင်မယ်เนาะဒါက analytical chemistry ကိုပြောတာပါအဲအဲ့ဒါဆရာတို့စက်ပြီးတော့လေ့လာကြည့်လိုက်မယ်ဆိုရင်နောက်ထပ် other branches တွေရှိသေးတယ်เนาะသူရဲ့နောက်ထပ်အခွဲတွေဆောင်းတော့5 main branches ဆိုပြီးအဲ့5 main branches ရမှာနောက်ထပ်အခွဲလေးတွေတိတိလေးတွေရှိသေးတယ်အဲအဲ့ဒါဒီမှာတော့ဆရာတို့အရေးအတွက်အရဆိုတော့6မျိုးပါတာပေါ့เนาะဒါပေမဲ့တကယ်တမ်းကျတော့6မျိုးမကပါဘူးအများကြီးပါပါတယ်ဒါကတော့နည်းနည်းလေးမြင်တောင်ဆိုပြီးတော့ပဲဒီမှာ main set intro တွေနဲ့ထည့်ပေးတာပါเนาะโอเคအဲ့တော့ဆရာတို့ဆက်လေ့လာကြည့်မယ်အဲ့ပမာ number 1ကတော့ပါလဲဆိုတော့ industrial chemistry ကုန်ထုတ်ဓာတ်ရုပ်เนาะနောက်တစ်ခုက polymer chemistryဆရာပေါ်လီမာတော့တော်တော်ရင်းနှီးနေပါပြီဆရာတို့ plastic နဲ့ sign နဲ့เนาะ plastic ထုတ်ဖော်ပုံတွေကိုလေ့လာတဲ့ဓာတုဗေဒနောက်တစ်ခုက material chemistry material ဆိုတာအရာဝတ္ထုတွေရဲ့ဂုဏ်သတ္တိထူတွေကိုလေ့လာတဲ့เนาะ chemistry နောက်တစ်ခုကဆရာတို့ agricultural chemistry စိုက်ပျိုးရေးဓာတုဗေဒအဲ့တော့ဆရာတို့စိုက်ပျိုးရေးမှာသီးနှံထွက်နှုန်းတွေတိုးတက်အောင်
ဘယ်လိုဓာတ်မြေဩဇာတွေပေါ့နော်အသုံးပြုရမလဲဆရာတို့ chemical fertilizer တွေကိုဘယ်လိုအချိုးအစားနဲ့အသုံးပြုရမလဲဆိုတာတွေနောက်တစ်ခုကဆရာတို့ပိုးသတ်ဆေးတွေကိုဘယ်လိုအချိုးအစားနဲ့ဆရာတို့ထုတ်ဖော်ရမလဲဆိုတဲ့အကြောင်းတွေကိုလေ့လာတာဒီ agricultural chemistry ဖြစ်ပါတယ်နောက်တစ်ခုကဆရာတို့ nuclear chemistry nuclear ဓာတုဗေဒသူကကျတော့ဘာအကြောင်းတွေလေ့လာရလဲဆရာတို့ radioactivity တွေ radio တက်တိကြွာတွေနောက်တစ်ခု radioactive decay သူတို့ရဲ့radioactive ဖြစ်တဲ့ပစ္စည်းတွေပြတ်သုံးမှုတွေနောက်တစ်ခါဆရာတို့ nuclear process nuclear ဖြစ်စဉ်တွေကိုလေ့လာတဲ့ chemistry ရဲ့ဖြစ်ပါတယ်နောက်တစ်ခါကျတော့ nano chemistry nano chemistry ဆိုတာလဲဆရာတို့ကြားခဲ့ပူပါပြီเนาะ nano ဆိုတာဒီအလွန်သေးတယ် 1 into 10 minus 9ပဲရှိတယ်အလွန်သေးငယ်တဲ့အခါမှာ material ဒီအဲ့လောက်သေးသွားတဲ့အခါမှာပုံစံသေးသွားတဲ့အခါမှာသူတို့မှစွမ်းအင်32လေးတစ်ခုပေါ်လာတယ်အဲ့ဒီအကြောင်းအရာကိုဆရာတို့လေ့လာတာနောက်တစ်ခါ green chemistry green chemistry ကကျတော့ဆရာတို့ဟိုကိုကကုန်ပစ္စည်းတစ်ခုထုတ်လိုက်တဲ့အခါမှာဒီထုတ်လိုက်တဲ့ကုန်ပစ္စည်းဒီပတ်ဝန်းကျင်ကိုမထိခိုက်အောင်လို့ပေါ့နော်စဉ်းစားထည့်သွင်းစဉ်းစားရတဲ့ဓာတုဗေဒမျိုးစားပါဆိုတော့ environmental chemistry ကြတော့သူအကုန်လုံးနဲ့ဆိုင်တယ်အကုန်လုံးဆိုတာရေလီမြေကြီးမှာဖြစ်ပျက်နေသမျှဓာတုဓာတ်ပြုခြင်းတွေနော်ဖြစ်ပေါ်နေဥပမာဆိုဆရာတို့က climate change တွေနော်ရာသီဥတုပြောင်းလဲတာတွေပြီးတော့အိုဇုန်လေယာတွေပေါက်ပြဲတာတွေနော်နောက်တစ်ခါကြတော့ဟာဆရာတို့ဒီ greenhouse effect တွေ greenhouse effect ဆိုတာဆရာတို့ဒီဖန်လုံရအာနိသင်တွေဒါတွေအားလုံးဒီအေး environmental chemistry နဲ့ဆက်စပ်တယ်ကဲနောက်ဆုံးတစ်ခုကတော့ဆရာတို့ theoretical chemistry လို့ခေါ်တဲ့သဘောတရားဓာတုဗေဒပဲဖြစ်ပါတယ်သူကဆရာတို့ modern chemistry မှာအလွန်ပဲအရေးပါပါတယ်သူကဘာတွေအကြောင်းလေ့လာရတာလဲဆိုတော့ concept တွေကိုလေ့လာတာ concept ဆိုတော့အယူအဆတွေပေါ့နော်ဓာတုဗေဒရဲ့အယူအဆတွေပြီးတော့ theory တွေကိုဆရာတို့ကလေ့လာတဲ့ဘာသာရပ်ဖြစ်ပါတယ်ဒီဘာသာနဲ့ပတ်သက်ပြီးတော့Nobel Prize ရခဲ့တဲ့ဓာတုဗေဒပညာရှင်ရှိပါတယ်သူ့နာမည်က Van Hoff လို့ခေါ်ပါတယ်1900ခုနှစ်မှာ Nobel Prize ကိုရခဲ့တာပါဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်